လုပ်ငန်းတစ်ခုဒါမှမဟုတ်အိုင်ဒီယာတစ်ခုကိုစတင်ကောင်းတဲ့ပုံပေါ်အတွက်အခက်အခဲတွေဖြစ်နေပြီလားကျွန်တော်ကတော့လူငယ်လုပ်ငန်းရှင်တွေနဲ့လုံးလုံးနေတဲ့လူငယ်တွေတရက်ခုတည်းပုံမအောင်မြင်ပျော်ရွှင်အောင်လို့ကျွန်တော်အက်စ်ပီဒီယာနဲ့ရှယ်လုပ်ပေးနေတယ်မတင်စိတ်ပဲဖြစ်ပါတယ်လုပ်ငန်းတစ်ခုဒါမှမဟုတ်အိုင်ဒီယာတစ်ခုကိုစတင်ကောင်းတဲ့ပုံပေါ်အတွက်ဆက်လက်တုံ့ချ
က်တယ်လို့အစိုးဆုံးတို့အပလန်နေလဲပြင်ဆင်ထားဖို့လိုအပ်ပါတယ်မဟုတ်လို့ရှိရင်အခက်ခဲတွေကြုံလာလို့ရှိရင်ခဏနိုင်မရှိဘဲနဲ့လုံကမစတင်နိုင်တာတွေဖြစ်နိုင်ပါတယ်နံပါတ်3အရေးပေါ်ချီနေအတွက်ဘတ်ဂျက်ရထားတင်ပါတယ်မိစေတို့အနေနဲ့ရောလုံငန်းစတင်မှုအတွက်အခက်ခဲတစ်စုံတရာရှိနေတယ်ဆိုရင်အဲ့အကြောင်းလေးတွေကိုကွန်မန့်မှာရေးသွားပေးပါဦးဒီဗီဒီယိုလေးဟာခြားမိစေတငယ်ချင်းတွေအတွက်အကျိုးတစ်စုံတရာဖြစ်မယ်ဆိုလို့ရှိရင်လည်း share သွားပေးပါဦးအားလုံးကိုကျေးဇူးတင်ပါတယ်နေ့ရက်တိုင်းဆက်မပြောရှင်အောင်မြင်ပါလိမ့်ရှင်